မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ဖိုတိုရှော့နဲ့ပတ်သက်တဲ့သင်ခန်းစာလေးကိုဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဖိုတိုရှော့ဆော့ဖ်ဝဲထဲမှာဓာတ်ပုံတွေကိုခရော့ပြုလုပ်တဲ့အခါမှာစာရေးချိုးစားတွေမညီတဲ့အခါမှာကျွန်တော်တို့ဘယ်လိုမျိုးပိုင်းဖြတ်ရလဲဆိုတာလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ
ဒီကဒီပုံလေးကဒါကတော့ကိုကဖိတ်စာရဲ့တောင်မိတ်တူဆန်လေးလုံနေတယ်ဒါမှမဟုတ်ဒီဓာတ်ပုံလေးနဲ့ပတ်သက်တာတွေကိုကျွန်တော်တို့ပရင့်ထုတ်ပေးရတဲ့လုပ်ငန်းလေးလုံနေတဲ့သူတယောက်ဆိုရင်ဒီသင်္ကန်းစာလေးကကျွန်တော်တို့အရင်အကျိုးရှိမဲ့သင်္ကန်းစာလေးတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပုံလေးကို control ရဲ့ DL ကိုနှိပ်ပြီးတော့
selection လေးကို ပြန် ဖြုတ် လိုက် မှာ ဖြစ် ပါတယ် အခု ဒါ ဆိုရင် ကျွန်တော်တို့ forces sayuet ထဲမှာ သူ ပေး ထားတဲ့ ဓာတ်ပုံ ကို လည်း ကျွန်တော်တို့ အစီအစဉ် တကြား ပြုတ်လုပ် ပြီး သွားပြီ forces sayuet လေး နဲ့ လည်း ကွက်တီ အညီ ညာ လေး စီး ပြီး သွားပြီ ပြီး ရင် ဓာတ်ပုံ တွေ ကို ကျွန်တော်တို့ အရွယ် အစား တွေ မကြည့် အောင် site တွေ ကျွန်တော်တို့ ပြတ် မ သွား အောင် လည်း ကျွန်တော်တို့ ပြည့်ပြင် ပြီး သွားပြီ ဆိုတော့ ဒီ ပုံ လေး အနေထား အရ ကျွန်တော်တို့ အဆင်ပြေ သွားပြီ ပေါ့ နော် အဲ့တော့ ဒီပုံကို print ထုတ်လိုက် မယ် ဆိုရင် ကျွန်တော်တို့ အဆင်ပြေ သွားပြီ ဖြစ်တယ် အဲ့တော့ နောက်ထပ် ကျွန်တော် မတူညီတဲ့ ပုံ လေး တစ်ပုံ ဆက် ပြီးတော့ ပြမယ် ဒီဘက် ဘေးက ပုံ လေး ပေါ့ နော် အဲ့တော့ ဒီပုံ လေး မှာ ဆိုရင် ကျွန်တော်က သူတို့ ပေး ထားတဲ့ ပုံ လေးက 4000 ကျပ်ကျပ် ပုံ လေး ဖြစ် နေတယ် အဲ့တော့ ကိုက print ထုတ် ခိုင်းတဲ့ အချိန် မှာ သူက postage site ကို ကျွန်တော်တို့ ဒီ ဓာတ် ပုံ လေး ကို အလဲလိုက် အနေထား လေး ကျွန်တော်တို့ ထုတ် ခိုင်းတယ် ပေါ့ ဟိုဘက်ကပုံမှာတော့ forces double site ကို ကျွန်တော်တို့ အထောင်လိုက် အနေထားနဲ့ ထုတ်ခိုင်းတယ် အခုဒီပုံလေးမှာတော့ ကျွန်တော်တို့ landscape အနေထား အလဲလိုက် အနေထားနဲ့ ကျွန်တော်တို့က ထုတ်ပေးရမယ် အဲ့တော့ဒီပုံလေးကို ထုတ်ဖို့ရအတွက် ကျွန်တော်တို့ forces sayuet ကို အလဲလိုက် လေး ကျွန်တော်တို့ သွားခေါ်ပြီးတော့ ဒီပုံလေး ဆွဲထည့်မယ် control d pre transform tool တွေ ဘာတွေ ခေါ်ပြီးတော့လဲ ကျွန်တော်တို့ site တွေကို ချိန်လို့ရတယ် အဲ့ဒီနီလန်းတွေက ကျွန်တော်တို့ မတတ်မရက် တွေ ဖြစ်နိုင်တဲ့အတွက် ဒီနေ့ ဒီသင်ခန်းစာမှာ အဲ့ဒီနည်းကို မပြတော့ဘဲနဲ့ ကျွန်တော်တို့ crow tool လေးနဲ့ content aware scale tool လေးကို ကျွန်တော်တို့ အသုံးပြုပြီးတော့မှ ဓာတ်ပုံရဲ့ site တွေကို ကျွန်တော်တို့ ပြန်ပြီးတော့မှ ချိန်တာဖြစ်ပါတယ် အဲ့တော့ဒီပုံလေးကို ကျွန်တော်တို့ ဆက်ပြီးတော့ လုပ်လိုက်မယ် forces sayuet site လေးထဲမှာ သူက အလဲလိုက် အနေထားလေး ပြင်ချင်တာ ဖြစ်တဲ့အတွက် keyboard က co နှိပ်ပြီးတော့ crow tool လေးကို ခေါ်မယ် ခေါ်ပြီးသားပြီ ဆိုရင်တော့ ကျွန်တော်တို့ ဒီမှာ cropping tool ရဲ့ ဒီအပေါ်လေးမှာ ကို print ထုတ်မဲ့ စကူ site လေးကို ကျွန်တော်တို့ ဒီနေရာမှာ သတ်မှတ်ပေးရမယ် ကျွန်တော်တို့က sit 4 အနေနဲ့ forces sayuet ကို အလဲလိုက် အနေနဲ့ ထုတ်မှာ ဖြစ်တဲ့အတွက် sit 4 ဆိုပြီး ကျွန်တော်တို့ လုပ်လိုက်ပါတယ် အဲ့တော့ sit 4 လုပ်လိုက်တဲ့ အခါမှာ သူက site လေးတွေ ကျွန်တော်တို့ အညီအညာ ဖြစ်အောင် ချိန်ခိုင်းနေ ပေါ့နော် အဲ့တော့ ဒီအနေထားလေးမှာ ကျွန်တော်ကမပြဘူး ဒီပုံလေးမှာ နည်းနည်းလေး ကျွန်တော် ဆက်ပြီးတော့ ပုံလေးကို ကြီးလိုက်တယ် ပေါ့နော် အဲ့တော့ ဒီမှာ ကျွန်တော်တို့ ပုံလေးကို နည်းနည်းလေး ကျွန်တော် ကြီးလိုက်တယ် ဒီလောက် အနေထားလေးမှာ ကျွန်တော် ထားလိုက်တယ် ပေါ့နော် ထားလိုက်တဲ့အခါမှာ ဒီဘက်ဘေးမှာ ကျွန်တော်တို့ အဖြူအနားသားကြီးတွေ ကျွန်တော်တို့ ပါသွားမယ် ဒါလေးကြိုက်ပြီ ဆိုရင်တော့ under လေး ခောက်ပြီ နော် အဲ့တော့အခု ဒီပုံလေးက ကျွန်တော်တို့ forces sayuet အလဲလိုက် ဓာတ်ပုံ site လေး ဖြစ်သွားပြီ ဖြစ်သွားတာတော့မှန်တယ် ဒါပေမဲ့ ဒီဘက်ဘေးမှာ ကျွန်တော်တို့ နောက်ကန် background color တွေ လုံးဝ မပါတော့ဘဲနဲ့ အဖြူရောင်ကြီး ကျွန်တော်တို့ ဝင်သွားပါတယ် အဲ့တော့ ဒီရက် ဝင်နေတဲ့ အဖြူရောင်သားကြီးကို အစောနောက်ကလိုပဲ ကျွန်တော်တို့ rectangular marquee tool လေးကို ခေါ်မယ် ပြီးရင် ကျွန်တော်တို့ ဒီပုံလေးကို select ပေးပါမယ် select ပေးပြီးသွားပြီ ဆိုရင်တော့ ဒီမှာ edit menu တဲ့က content aware scale tool လေးကို ကျွန်တော်တို့ သုံးတယ် သုံးပြီးသွားရင်တော့ ဘေးထောင့် လေးက နင်ပြီးတော့ ကို လိုတဲ့ဘက်ကို ကျွန်တော်တို့ ဆွဲပြီးတော့ ချဲလိုက်တယ် ဆွဲပြီးတော့ ချဲလိုက်တဲ့အခါမှာ ဒီပုံမှာ ကျွန်တော်က ဒီပုံရဲ့ ဒီပုံနှစ်ပုံမှာ ပထမပုံမှာ ကျွန်တော်တို့ content aware scale tool နဲ့ လောက်လိုက်တဲ့အခါမှာ မူရင်းပုံက ကျွန်တော်တို့ ပြတ်မသွားဘဲနဲ့ ကျွန်တော်တို့ print ထုတ်ဖို့အတွက် အဆင်ပြေတယ် ပေါ့နော် အဲ့တော့ဒီပုံကို ကျွန်တော်တို့ အဲ့ဒီလိုမျိုး ကျွန်တော်တို့ ပထမပုံနီးတိုင်း လောက်ကြည့်လိုက်တဲ့အခါမှာ ဒုတိယပုံမှာက ကျွန်တော်တို့ အဆင်မပြေတော့ဘူး ပုံကြီးက ကျွန်တော်တို့ ဘေးကလာရကြီး ဖြစ်သွားတယ် ပေါ့နော် အဲ့တော့လူရဲ့ပုံကြီးတွေကလည်း ကျွန်တော်တို့ ဒီမှာ တစ်ချက်ကြည့်မယ် တော်တော်ကြီးကို ကျွန်တော်တို့ ပြောင်းလဲသွားတာ တွေ့ရတယ် အဲ့တော့ control z လေး ပြန်ခေါ်လိုက်တယ် ဒါက မူရင်းပုံ ကျွန်တော်တို့ ဒီမှာ ဆိုရင် content aware scale 2 နဲ့ ဆွဲချလိုက်တဲ့ ပုံမှာ ဆိုရင် ဒီက ကုလို အနေထားကြီး ကျွန်တော်တို့ ဖြစ်သွားတယ် အဲ့တော့ ဒီလိုမျိုး လောက်ရတာ ကျွန်တော်တို့ အဆင်မပြေတော့တဲ့ အတွက် ကျွန်တော်တို့ control z လေး ပြန်ခေါ်ပါတယ် ပြီးရင်တော့ ကျွန်တော်တို့ control d နဲ့ selection လေး ပြန်ပြီးတော့ ဖြတ်ပေးရမယ် ဖြုတ်ပေးရမယ် အဲ့တော့ selection ဖြုတ်ပြီးသားပြီ ဆိုရင် ကျွန်တော်တို့က ဒီရဲ့ လူပုံတွေကို လုံးဝ ပြောင်းလဲချင်တာ မဟုတ်ဘူး နောက်ကန် background လေးကြည့်ပဲ ဒီရဲ့ အဖြူနေရာ လေးတွေမှာ ထည့်ချင်တာ ဖြစ်တဲ့ အတွက် မပါကြတဲ့ လူပုံတွေကို ကျွန်တော်တို့ မစွဲသွားချင်တဲ့ လူပုံတွေကို အရင်ဆုံး select ပေးထားပါမယ် select ပေးဖို့ရတဲ့အတွက်တော့ ကိုကြိုက်နေတတ်တဲ့ tool နဲ့ ပေးပါ နော် ကျွန်တော်ကတော့ ဒီမှာက keyboard က w နှိပ်ပြီးတော့ quick selection tool လေးကို ခေါ်တယ် အလွယ်တကူ ကျွန်တော်တို့ quick selection tool လေးကို အသုံးပြုပြီးတော့ပဲ ကိုမလိုအပ်တဲ့ အပိုင်း တွေကို ဒီမှာ ကိုပုံတည်ထားချင်တဲ့ အပိုင်း လေးတွေကို selection လေး အရင်လိုက် ပြီးတော့မှ ကျွန်တော် ပေးလိုက်ပါမယ် selection ကိုပြန်နှုတ်မယ် ပို့သွားရင် ကျွန်တော်တို့ keyboard က order ကို lock selection လေးကို ပြန်နှုတ်လိုက်လို့ရတယ် အဲ့တော့ ဒီပုံ လေးက ကျွန်တော်တို့ လုံးဝ သူ့ရဲ့ site အရွယ်အစားတွေကို မပြောင်းလဲချင်တာ ဖြစ်တဲ့အတွက် ဒီပုံ လေးကြီးပဲ တီးတက် quick selection လေးကို အသုံးပြုပြီးတော့မှ selection လေး ပေးလိုက်တယ် selection ပေးပြီးသားပြီ ဆိုရင်တော့ ကျွန်တော်တို့ ပေးထားခဲ့တဲ့ selection လေးကို save သိမ်းထားခဲ့ ပေးရပါမယ် အဲ့တော့ သိမ်းဖို့ရအတွက် select menu တွေက နေပြီးတော့ save selection ဆိုတာကို သွားပေးရမယ် save selection တွေက နေပြီးတော့မှ ဒီမှာ name ဆိုတဲ့ နေရာမှာ ကျွန်တော်တို့ ပို့ပေးချင်တဲ့ name လေး တစ်ခုခု ပေးခဲ့ ပေါ့နော် အဲ့တော့ အခု ဒီမှာ ဆိုရင်တော့ ကျွန်တော် photo ဆိုပြီးတော့ ပေးလိုက်တယ် okay လေး နှိပ်လိုက်ပါမယ် နှိပ်ပြီးသားပြီ ဆိုရင်တော့ ဒီရဲ့ selection လေးကို ပြန်ပြီးတော့ ဖြုတ်ပါမယ် control d ပါ
ဒီကောင်လေးလုတ်တဲ့နေရာမှာကျွန်တော်တို့နည်းနည်းလေးလဲနိုင်တာဖြစ်တဲ့အတွက်တေချာလေးလိုက်ပြီးတော့ကြည့်ပေးမယ်เนาะပထမဆုံးကျွန်တော်တို့ပထမပုံစံအတိုင်းကျွန်တော်တို့လုတ်ကြည့်လိုက်တဲ့အခါမှာမူရင်းပုံကြီးပြတ်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ကိုမပြတ်စေချင်တဲ့အပိုင်းလေးကိုဆက်လက်ရှင်းပေးထားတယ်ပြီးရင်အဲ့ဒီဆက်လက်ရှင်းပေးထားတာလေးကိုကျွန်တော်တို့ဆက်လက်မီနူတွေကဆေးဆက်လက်ရှင်
ပြီးရတော့ကျွန်တော်တို့ဒီမှာသူ့ကိုဒီပုံရဲ့တပုံလုံးကိုဆက်လက်ပြန်ပြီးတော့ပေးမယ်ပေးပြီးသွားပြီဆိုရင်တော့အထင်မြင်တူတဲ့ကနေပြီးတော့ ဖိုတိုဆိုတာလေးကိုကျွန်တော်တို့ရွေးပေးရပါမယ်ဒါလေးကဘာကြောင့်ရွေးပေးရလဲဆိုရင်ကျွန်တော်တို့မလိုချင်တဲ့အပိုင်းတွေကိုကျွန်တော်တို့ဒီဘောနော်ဖိုကတ်ထားတဲ့အပိုင်းလေးကိုလုံးဝပါမသွားအောင်လို့ဒီနေရာမှာကျွန်တော်တို့ကဆက်လက်ရှင်းပေးပြီးတော့မှတ်ထားခဲ့တဲ့သဘောလေးဖြစ်တယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ဖိုတိုအနေနဲ့ပေးခဲ့တယ်ဒါကြောင့်ကျွန်တော်တို့ဖိုတိုဆိုတာလေးကိုရွေးပေးလိ
Mahovene, Longa Lubonigale, Cardora, New Mahovene, Tuyan Buyen Bonley, a dime, General Selection beat Hagar, Dali Webse Biroma, now come background lady who went to a sway Biroma, Chebi Doma Pibare, Talio General, Atika, Yabi Janavano, and a cuckoo chain at the day, yes, Ali Yabaviso, and now Kiboga and Dali call, control net dinner on the Biro. Selection leap to Lelu Yawavi. And Obama Boma Runga Tonoro, Forces Psycho, a town line in Italy, Jambio Tonoro, Crowd Dune, Side O Chain Bigger, Dudia Boma Tonoro, Forces Psycho, where Laske Boza and Etane, Tonoro Side Jambio, my Chain Bigger, Wono, and a Kulumu Nila Lieda, Tonoro, a Chosa Majare, Side, Jan Chain Air Kama, Taboni, Jambio, Chain Air Kama. ဒီသင်္ကန်းစာလေးကအားလုံးအတွက်အရန်အကျိုးရှိလောက်မယ်လို့ထင်ပါတယ်။ဒါလေးကိုကျွန်တော်တို့ကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့လာကြည့်ပေးပါ။အကြွေကိုကိုယ်တိုင်လေ့လာကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်။ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်စီကိုလာပြီးတော့မေးမြန်းပေးလို့ရပါတယ်။အကြွေကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီဆိုရင်တော့ဒီသ
ြေကြပါစေခင်ဗျာ